စက္ကလီးယအစမှာစေတော့ကလေးမလေးတယောက်ကသူမရဲ့မိဘတွေကို샤ဖွေရင်းနဲ့ပဲချုပ်ပွနေတဲ့အိမ်ထဲမှာလဲပတ်သွားလာနေခဲ့ပါရီမိဘတွေကိုပေမားမှာ샤မှာတွေ့တာနဲ့တီပီကိုဖြန့်ပြီးတင်းကိုကြီးလိုက်ပါရီလွန်ခဲ့တဲ့9နှစ်လောက်ကစွန်ပီးကူဆတ်မှုဖြစ်ပွားခဲ့တာကိုပြသပေးထားပါရီစွန်ပီးဗိုင်းရတ်တာလူတန်းပေါင်းများစွာကိုကူဆတ်ခဲ့တာပါယောကဖြစ်ပွားမှုကိုထိရှိထုတ်ဖို့အတွက်အစိုးရကစွန်ပီးအများစုကိုတည်ဆုံးစေတဲ့နျူကလီးယဘုံးကိုခြေချခဲ့ပါရီ အစိုရဟာနောက်ဆုံးမှဆင်တော့ယောဂဖြစ်ပွားမှုကိုထိရှိအောင်နိုင်ပြီးဖြစ်တဲ့အကြောင်း ཅ င်ရခဲ့ပါတယ်ဒါပေမဲ့လည်းဘုံခွဲပြက်နောက်မှတော့မှစွန်ပြီးကရှိနေသေးပါတယ် အဲ့ဒီနောက်အစိုးရကလည်းကြံနေတည်တဲ့စွန်ပြီးဝေကိုရှေ့မုံးဖို့အတွက်အာတီဗီရှင်းဆွဲစစ်တပ်အဖွဲ့တစ်ခုကိုဖန်တီးခဲ့ပါတယ်လူဥယျတိတိတဲ့သားယော့နေလာရှင်းကြောင့်အစိုးရဟာလူဝေကိုမွေးဖွာဖို့အတွက်လုံဆောင်ပေးတဲ့အစီအစဉ်တွေဖန်တီးပေးခဲ့ပါတယ်အဲ့ဒီနောက်ရုံမြင့်တန်းကြားကအာတီဗီရှင်းအဖွဲ့တစ်ဖွဲ့ပါဝင်တဲ့ရီခေးဆိုတဲ့ဒိုင်းရိုက်မတန်းယုတ်ရှင်ကိုဆက်လက်ပြတာပေးထားပါတယ်အစိုးပါပြောက်ပွဲကရောအာတီဗီရှင်းကတတိယထောက်တယောက်ဟာမတန်းတင်ရိုက်ကူထားတာပဲဖြစ်ပါတယ် ပြပွဲကိုအချင်းရှုပ်ပြတဲ့အခါမှာတော့အာဒီဗီရှင်းကစွန်ပြီးဝရလှောင်ရှားမှုရှိတဲ့အကြောင်းတရေရရှိထားတဲ့ပလာစာကို सीनिंग ခဲ့ပါတယ်အဖွဲ့ဟာတရေရကစွန်ပြီးအော်တန်ကိုကြားတဲ့အတွက်ပြပြရှင်ရှိကိုတိုးလာခဲ့ပြီးရုပ်တရက်ဆိုတလိုပဲစွန်ပြီးတွေကတရေရအဖွဲ့စီကိုယောက်လာတဲ့အတွက်တနပ်နဲ့ပြစ်တက်ခဲ့ကြပါတယ်သူတို့ဟာစွန်ပြီးအနှင်းငယ်ကိုတော့အလင်းအမှန်ဖိရှားပစ်နိုင်ခဲ့ပါတယ်ကံမကောင်းစွာနဲ့ပဲစစ်သားတယောက်ကိုစွန်ပြီး kait ာခံလိုက်ရပါတယ်ပရိုတိုကောရဲ့သစိတ်တစ်ပိုင်းအနည်းနဲ့သူတို့ကအ kait ခံရတဲ့စစ်သားကိုတေအောင်ပြဖို့ကလွဲပြီးတော့ရွေးရှယ်စရာမရှိခဲ့ပါဘူး နောက်ဆုံးမှာစွန်ပီးအဖြစ်ပြောင်းလဲတော့မှကိုတားဆီးရမယ်ဖြစ်ပါりအခြေအနေဝိငင်းတက်သွားတဲ့လိုမျိုးရှိနေခဲ့ပေမဲ့စွန်ပီးအလုံးအရင်းကဝင်လာခဲ့ပြီးတော့သူတို့ကိုတိုက်ခိုက်ပြပါりသူတို့ကစွန်ပီးဝဲကိုပိတ်ခတ်လိုက်မိတယ်လေစွန်ပီးဝဲကသူတို့ထက်အင်အားများနေတာကြောင့်စစ်တပ်တွေဟာထွက်လန်းရှောင်ပြေးဖို့အတွက်နောက်ကျနေခဲ့ရပြီး Winston ဆိ de de ုယ်စစ no ်သားတယောက်ထဲကပဲတည်င်းထောက်နဲ့အတူကားပေါ်တက်သွားနိုင်ခဲ့ပါတယ် Winston ကအဝေးကိုကားမောင်းသွားရတဲ့နဲ့ပဲတည်င်းထောက်စွန်ပြီးအကိုက်ခံထားရတာကိုသိရပါတယ်အဲ့ဒါနဲ့ပဲမဆိုင်မတွသတင်းထောက်ကိုပြတ်တက်လိုက်ရပါတယ် Rickey Show ရလက်ကြံအပိုင်းမှာဆိုတော့တခြားတည်င်းထောက်တယောက်ကဒုရဲမစ်ရှင်အတိတ်အသွက်အာတ၀ီရှင်းအဖွဲမှာပါဝင်လာခဲ့ပါတယ် Channel Lite ဟာပလာဆာမူဘီတိုက်ခိုက်မှုမှာတအူးထဲသောအသက်ရှင်ကျန်ရစ်သူဖြစ်တဲ့ Winston အပါအဝင်အဖွဲဝင်တွေကိုမိတ်ဆက်ပေးပါတယ်စွန်ပြီးရောကဖြစ်ပွားမှုကြောင့်လူသားမျိုးနွယ်ကမကြခင်မျိုးတုံးတော့မလို့ဖြစ်နေတဲ့အကြောင်းနဲ့ ဘုရားသခင်ကရွေးချယ်ထားတဲ့အသက်ရှင်ကြင်ရတူအနေငယ်ကသာဉာဏ်ရှိမယ်လို့တည်င်းထောက်ကတော့ပြောပါရည်။ဒါအပ်လို့ခေါ်တဲ့ဘုရားသခင်ရဲ့ တန့်စီရဲ့ဌာနကကျူးစော်ခံရမှာဖြစ်ပါရေတအံကရောအစိုးရထိတ်တန်းအရာရှိတွေကဆောင်ရွက်ထားတဲ့အစီအစဉ်တစ်ခုလို့ဆိုပါရေအဖွဲ့ဟာသူတို့ရဲ့ပထမဆုံးမစ်ရှင်အတွက်ဌာနချုပ်ကနေထွက်ခွာခဲ့ကြပါရေသူတို့ရဲ့အတွင်ထဲမှာဆိုတော့စွန်ပြီးဖွဲ့ထားတဲ့လေအင်စီဦးတည်ခဲ့ကြပါရေလေတမာကသူရဲ့စွန်ပြီးပို့ကူးဆက်ခန့်ထားခဲ့ရတဲ့စနီးတဲကိုကူတာဖို့အခွင့်အလမ်းရှာမိမယ်လို့ယုံကြည်ကဖွဲ့ထားပုံလေးရပါရေလင်မယားဟာအသားစလောက်နေခဲ့တဲ့စွန်ပြီးစနီးတဲကိုအစာကျွေးဖို့အတွက်စပတ်ကြီးတဲ့လူတွေကိုပြန်ပေးဆွဲထားတဲ့ပုံလေးရပါရေဒါနဲ့ပဲအာတီဖီရှင်းကလိုက်ရှာဖို့အတွက်စပတ် ရဲ့တဲကိုလိုက်တော့ခဲ့ပါလေအဲ့ဒီနေရာမှာဆိုတော့စွန်ပြီးစနီးတဲကိုပြတ်တက်လိုက်ပြင်မဲ့မြင်မြင်ဆန်ဆန်ပဲရွှေ့လာလာခဲ့ပါလေစစ်တားဟာစွန်ပြီးစနီးတဲကိုတတ်ဖို့အတွက်အခွင့်အရေးမရခင်မှာတော့ရဲဘော်အတစ်ကအကိုက်ခံလေရပါလေနောက်ဆုံးမှာတော့အဖွဲကလည်းရဲဘော်အတစ်ကိုစွန်ပြီးမဖြစ်ပွားခင်မှာအဆုံးတက်ပေးဖို့ကလွဲပြီးတော့ရွှေ့ရှယ်ဆေးအောင်မရှိခဲ့ပါဘူးတို့ရဲ့ပထမဆုံးမစ်ရှင်ကပြီးမှာဆိုတော့တို့ရဲ့ကုကဲမှုဌာနကစွန်ပြီးအမြောက်အများတင်ဆောင်လာတဲ့ကွန်တိန်နာထရက်ကတဆင်းရှိနေတဲ့အကြောင်းတည်ရင်ပေးဖို့ခဲ့ပါလေအဖွဲဟာကြီးမားတဲ့ကွန်တိန်နာထရက်ကအနောက်ကိုအမြောက်မောင်းလိုက်ကြပါလေထရက်က လန်ဘေးကိုချသွားလို့ပါလိမ့် သူတို့ကဒီအခွင့်အရေးကိုယူလိုက်ပြီးထရက်ကားကိုဖမ်းကရင်မောင်းကိုဆစ်ဆီးမင်းမြတ်ဖို့အတွက်အပြင်းခေါ်ထုတ်ခဲ့ပါလိမ့်။သူတို့ကကွန်တိန်နာကိုဖြန့်ချလိုက်တဲ့အခါမှာတော့ညယောက်ကဆစ်ဆီးဖို့ဝင်သွားခဲ့ပါလိမ့်။အဲ့ဒီနေရာမှာစွန်ပီးအလုံးအရင်းကသူတို့ကိုအာအာတင့်သွားစေခဲ့ပြီးတုံ့ပြန်မှုအနေနဲ့စွန်ပီးလိုင်းလုံးကြီးကိုပိတ်ခတ်ခဲ့ရပါလိမ့်။သူတို့အထက်ကတယောက်ဟာစွန်ပီးကိုအပြေးတက်ဖို့အတွက်ခေါင်းကိုပြင်းထန်လှော်တဲ့အကြောင်းညွှန်ကြပါလိမ့်။သူတို့အနေနဲ့ခေါင်းကိုမထိဘူးဆိုတော့စွန်ပီးတွေကပုံပြီးဆိတ်လောက်ရှာလာမှဖြစ်ပါလိမ့်။အဖွဲ့ကလည်းစွန်ပီးလိုင်းကြီးကိုဆက်လက်ပိတ်ခတ်နေကြပြီးတော့အကဏဦးလိုင်းတွေကိုတတ်လိုက်ပြီးနေတာ container truck ကအပေါ်ကဆွန်ပြီးတွေပို့ထွက်လာကြပါလေအရက်သားကလည်းသူ့ရဲ့ကားနဲ့ဆွန်ပြီးတွေကိုတိုက်ခိုက်ပြီးគूंญီဖို့ကြိုးစားပါလေဒါပဲမဲ့နောက်ဆုံးမှကျွန်တော်အရက်သားဟာဆာလောင်နေခဲ့တဲ့ဆွန်ပြီးတွေစားရတ်ကိုခံလဲရပါလေသူတို့ကတနတ်နဲ့ជីစန်တီနဲ့မရက်တက်နေတာကြောင့်ជីမားနဲ့ပောက်ကွဲမှုဖြစ်စေတဲ့ RPG ကိုအတုံးပြူချရပါလေပောက်ကွဲမှုကဆွန်ပြီးတွေကိုခဏတာရက်တန့်စေခဲ့ပြီးတော့အပီးတက်ဖို့အတွက်သူတို့ကလည်းခေါင်းတွေကိုပြတ်တက်လိုက်ကြပါလေအဖွဲ့ရသူတို့ရဲ့ဒုတိယမစ်ရှင်ကိုလည်းအောင်းမြင်သွားခဲ့ကြပါလေ interview တစ်ခုမှာစေတော့အဖွဲ့အခေါဆောင်ကစွန်ပီယောဂပြစ်ပွားမှုဟာမကြခင်မှာပြန်ပေါ်လာလိတ်မဲ့လို့ယုံကြည်တဲ့အကြောင်းပြောလိုက်ပြီးအကြောင်းရင်းကတော့လူတအေကအမျက်တစိယောဂကူးဆက်ခံရလောက်အောင်နုနယ်တာအကြောင်းဖြစ်ပါလိမ့်သူတို့ရဒုတိယမစ်ရှင်အပြီးမှာစေတော့ဆရာဝန်ဟာသူတို့အခန္ဓာကိုယ်တွေကိုအကဲခံရတာရှိမှရှိဌာနချုံမှာစစ်ဆေးခဲ့ပါလိမ့် အဖွဲ့ဝင်တယောက်ရလက်မောင်းမှာချေရတဲ့ခုရှိတာကိုတွေ့တော့ခဲ့ပြီးတော့သူကိုတိရှာခွဲထားလိုက်ပါတယ်နောက်ပိုင်းမှာစတော့အစ်တအဝေဟာထရက်ကမောင်းသမားကိုဆစ်စီမြင်များပါတယ်ထရက်ကကတော့အစိုးရထိန်းချုပ်လို့မရတဲ့စွန်ပြီးဝေအများအပြားရှိနေလို့ပိတ်ထားတဲ့နေရာဖြစ်တဲ့စုံလို့ခေါ်တဲ့နေရာကိုဦးတည်နေတဲ့အကြောင်းသိလျက်ပါတယ်အင်ဂျင်နီယာတွေကဧရိယာကိုစီးထားဖို့အတူတကွာလုံဆောင်နေကြပါတယ်အခုစင်လဲလူတွေကိုဝင့်ခွင့်တားမြတ်ထားပြီးဖြစ်ပါတယ်ထရက်ကမောင်းသမားဟာစွန်ပြီးဝေကိုစုံစီပို့ဆောင်ဖို့အတွက်တောင်းဝရခဲ့တာဖြစ်တဲ့အကြောင်းနဲ့ သူတို့ project ရလှုပ်ဆောင်မှုနဲ့တက်ဆိုင်တဲ့အကြောင်းပြောပြပေးပါလိမ့်မယ်။ ကျို <im> းတဲ့ project ကစုံအထဲမှာစွန်ပြီးတွေကိုစမ်းသပ်လှောက်ဆောင်နေတဲ့လိုအပ်အဖွဲအစီတစ်ခုဖြစ်ပါりဒီအချက်လက်တွေကြောင်းထိတ်တန်းအရာရှိတွေကအခြေအနေကိုစုံစမ်းစစ်ဆေးဖို့အဖွဲကိုစုံသေးစီပို့တင်မပို့တင်ငင်းခုံခဲကြပါりဒါ့ပြင်နောက်ဆုံးမှတော့သူတို့ကအန်ရရရှိလင်ကစားအဖွဲကိုစုံသေးစီလွှတ်ဖို့အတွက်ဆုံးဖြတ်လိုက်ကြပါり arbitration ကတခြားအဖွဲတစ်ဖွဲကလည်းစုံသေးကိုအရင်ကတွားခဲ့ဖူးပြင်မဲ့ဘဒူးကမှပြန်မလာနိုင်ခဲ့တာကိုသိရပါりထွက်ခွာဖို့အတွက်ပြင်ဆင်နေတော့မှပဲတည်င်းထောက်ကအဖွဲခေါင်းဆောင်ရဲ့ဝမ်းနေအဖွဲပူကအကြောင်း ရုပ်စွဲတူနာပြောက်အဖွဲဝင်တယောက်ကိုတွေ့ဆုံမေးမြန်းခဲ့ပါတယ်အဖွဲခေါဆောင်ဟာစွန်ပြီးယောဂကူဆက်မှုကြောင့်မိသားစုကိုဆုံးရှုံးခဲ့ရတဲ့စူပါမားကတ်မန်နေဂျာဟောင်းတယောက်ဖြစ်ပါတယ်ကံမကောင်းစွာနဲ့ပဲယောဂကူဆက်ခံရတဲ့သူ့ရဲ့သားငယ်ကိုလည်းတပ်ပစ်ခဲ့ရပါတယ်နောက်တတိယမှစတော့အဖွဲကသူရဲ့မစ်ရှင်ကိုထုတ်လွှင့်မဲ့သတင်းထောက်နဲ့အဆုံးကိုဦးတည်သွားခဲ့ကြပါတယ်အထဲမှစတော့စင်ကနေထရန့်စမီတာမရှိတာကြောင့်ဆက်သွယ်ရေးပုံစံရှိမှာမဟုတ်ပါဘူးဒါကြောင့်သတင်းထောက်ကတရုံးကိုအတုံးပြပြီးစုံနေနမိက်သေးက တဲ့င်းထရက်ကာစီဗီဒီယိုဖိုင်ကိုပို့ရပါတယ်။တဲ့င်းထရက်ကာကရုတ်တံဗီဒီယိုဖိုင်ကိုအများကြီးသူစီထုတ်လွှင့် draw မှာဖြစ်ပါတယ်။စစ်ထရက်ကာကအတတ်ချထားဖို့အတွက်နေဆက်ကိုမောင်း draw ခဲ့ကြပါတယ်။တပ်ဖွဲ့ဝင်တွေရောက်သွားတဲ့အခါမှာတော့ကားပေါ်ကနေစင်းကလန်းလျှောက်ခဲ့ကြပါတယ်။သားမြက်ထားတဲ့နေရာကိုဝင်ရောက်ဖို့အတွက်ရှေလင်း draw ရလောက်ပြီးတော့သူတို့ကအဲ့ဒီနေရာကိုဖြတ်တန်း draw ကြပြီးလူရှိတဲ့အရေးအယံတော့လုံးဝမရှိဘဲနဲ့မောင်းလိုက်နေခဲ့ပါတယ်။လန်းတျှောက်ပုတ်ပွားနေခဲ့တဲ့အလောင်းတွေကိုလည်းဖြတ်ကျော်ခဲ့ရပါတယ်။ အလောင်းတွေအထဲမှာဆိုတော့ကျူဒီပရောဂျက်ကဝင်ထန်းတွေရအလောင်းဖြစ်တဲ့အကြောင်းတည်တိခံကပ်ပြားတခုကိုလည်းတွေ့ရှိရပါလိ။အဖွဲဟာ送ထဲကိုပို့ပြီးဝင်လာတဲ့အခါမှာတော့မိဝေလင်းနေစေဖြစ်တာကိုသိလိုက်ရပါလိ။ဆိုလိုတာကတချို့လုံဆောင်ချက်အတွဲ့လက်စစ်တားအာကိုထိန်းတိမ်ထားပုံလည်းရပါလိ။တနေရာကနေလှောက်ရှားမှုတခုကိုခံစားလိုက်ရပြီးနောက်စွန်ပြီးတကောင်ကအဖွဲဝင်တယောက်ရဲ့ရင်ခွင်အထဲကိုရုတ်တရက်ခုံဝင်လာတဲ့အတွဲ့သူကစွန်ပြီးဖက်တာကိုတီးမှတ်ခံနိုင်လို့အများဆုံးတဏတ်နဲ့ပြစ်ပါရင်ခဏကြာမှတော့စွန်ပြီးအလောင်းအရင်းကဝင်လာခဲ့ပါလိ။သူတို့ဟာစွန်ပြီးရေကိုတွန်းထုတ်ဖို့အတွက် ပြန်ပြီးတော့ပြစ်ခတ်လိုက်ကြပါလေဒါပေမဲ့စွန်ပြီးဝင်ကိုထိရှုတ်လို့မရနိုင်တာကြောင့်အဖွဲကနေထွက်ခွာဖို့ဆုံးဖြတ်လိုက်ကြပါလေစွန်ပြီးတကောင်ဟာစစ်သားတယောက်အပေါ်နှွေးထွေးတဲ့လက်တွေနဲ့ခုံဖက်လိုက်ပြီးမြဲလေသူ့ကိုနှစ်တိတ်ဖို့အတွက်ပွေဖက်တာမှဟုတ်ပဲ깟ဖို့ပဲဖြစ်ပါလေအဲ့ဒီလူက깟ခံရတာကိုတပ်ဖွဲ့ကတွေးသွားခဲ့ပါလေသူ့ကိုတပ်ဖွဲ့ကတတ်ပြစ်တော့မှကိုတိတဲ့အခါမှာတော့အဲ့ဒီလူကတနတ်ကိုအဖွဲစီချိန်လိုက်ပြီးသူလုံဝနေကောင်းတယ်လို့တေရှားပြောပါလေသူကအဖွဲကိုပြစ်ခတ်ခဲ့ပြီးတော့ရလအနေနဲ့သူတို့ရဲ့အတင်းဖို့တယောက်ကိုမတော်ဆတတ်မိခဲ့ပါလေတုံပြန်တဲ့အနေနဲ့တပ်ဖွဲ့ဝင်တွေက သူတို့ကိုလည်းပြန်ပိတ်ခဲ့ပြီးတပ်ပိတ်ခဲ့ပါလေအဖွဲကသူတို့ရဲ့အနီးမှာစွန်ပြီးဝင်ရှိနေတာကိုကြားလိုက်ရတဲ့အတွက်အာယုံဆိုင်မှခံရအောင်အများဆုံးွှေ့ခင်းကြပါလေသူတို့ကဆက်ပြီးရှာဖွေနေကြပြီးတော့တောခတ်ထားတဲ့အခန်းတဝိုက်မှာပုတ်ပွားနေခဲ့တဲ့အသားစအ ड़ी ကိုပဲရှာတွေ့ခဲ့ပါလေအဲ့ဒီနောက်အဖွဲကနေမျိုးကိုစစ်ဆေးဖို့ အဖွဲဝင်တွေကိုဖျက်ကျက်ထားလိုက်ပါလေတနီယာကလည်း svn ပြီးရေကပေါ်လာခဲ့ပြီးအခန်းတစ်ဝိုက်မှာတွွားထွားရင်းနဲ့ပဲလေမြနဲ့ svn ကလေးတွေကိုပြစ်ခတ်လိုက်ကြပါလေ svn ကလေးတွေက winston ရဲ့ခြေချင်းဝတ်ကိုကောက်လိုက်ပါလေသူမချခင်တေးရတော့မဲစွာကိုတီလျရတဲ့အခါမှာတော့ winston ကဒါဟာသူ့အတွက်ဖျားသခင်ရဲ့အစီအစဉ်ပဲလို့ချိန်ရပါလေအဖွဲကောင်းဆောင်ကသူ့ကိုဆစ်စေးနေတော့မှပဲ svn တွေသူတို့စီရောက်လာခဲ့ပါလေဒါကိုမြင်တဲ့အခါမှာတော့အဖွဲကသူ့ကိုထားခဲ့ရပါလေ သူကအက်ဖ်မှာဆက်နေဖို့လိုအပ်တယ်လို့အဖွဲကိုပြောလိုက်ပါလေ။အဲ့ဒီနောက်လူတွေကိုရှင်းလင်းစေမဲ့ဒုတိယကတ်ယောဂါကလည်းရှိလာလိမ့်မယ်လို့ယုံကြည်တဲ့အကြောင်းထုတ်ပြောခဲ့ပါရစ်။ဒါပေမဲ့ရွေးရှယ်ခံရတဲ့လူတွေကတစ်ခုတည်းတော့အသက်ရှင်ချင်တဲ့လူတွေဖြစ်မှာဖြစ်ပြီးတော့ဒီနေရာမှာပဲခိုလုံနေကြမယ်လို့လည်းပြောခဲ့ပါရစ်။ ဝစ်တင်ကစွန်ပြီးအဖွဲအနောက်ကိုမလိုက်ဖို့သူကတူသတိလိုက်ပါရင်သူကလက်ပြုံးတလုံးကိုဖောက်ခွဲလိုက်ပြီးတော့သူကတူတွေနဲ့စွန်ပြီးတွေကိုတတ်ပြလိုက်ပါရင်အဖွဲကအဲ့ဒီနေရာမှာဆက်ပြီးရှောက်ခဲကြပါမယ်။ခဏကြာမှပဲသူတို့ရဲ့အနောက်ကိုလိုက်လာနေတဲ့စွန်ပြီးတွေကပုံများလာခဲ့ပါပြီ။အဖွဲခေါဆောင်ကလမ်းတစ်လျှောက်မှာဒက်စီစီဝေးကိုကန့်ထုတ်ပြီးတော့စွန်ပြီးတွေကိုအရှိန်လျှော့ဖို့အတွက်မီးတင်ရှို့ခဲ့ကြပါမယ်။မီးလောင်နေခဲ့တဲ့စွန်ပြီးတွေကသူတို့စီပြေးလာတဲ့အတွက်တားဆီးဖို့တနပ်နဲ့ပိတ်ခတ်ကြပါမယ်။မကြခင်မှာပဲရုပ်ဆိုးတဲ့စွန်ပြီးတွေအများအပြားပေါ်လာခဲ့ပြီးသူတို့ကိုလိုက်ဖမ်းပြန်ပါလိမ့်။စွန် အဲ့ဒီအတွက်ကိုမထိန်ရှောက်နေတာကြောင့်သူတို့ကလည်းအဝေးစီထွက်ခွာဖို့ဆုံးဖြတ်လိုက်ကြပါလေ။မီးလောင်နေတဲ့စွန်ပြီးဝေဟာအဖွဲသားတယောက်ကိုဖမ်းမိပြီး깟ပြစ်ပါလေ။သူကရောတေးဖို့ပဲကြံတော့ပါလေ။တပ်ဖွဲ့ကပတင်းပေါက်တကားကိုဖြတ်ပြီးစွန်ပြီးဝေမလိုက်နိုင်သေးဖို့တော်ခတ်လိုက်ကြပါလေ။သူတို့ကလေကထက်တစ်ခုကိုဖြတ်လျက်တက်လာနေတော့မှပဲစွန်ပြီးဝေနဲ့တွေ့ပြီးတိုက်ခိုက်ခံရကစွန်ပြီးဝေကတကားကိုဖြတ်စီလျက်သူတွေကနောက်ကိုလိုက်ခဲ့ကြပါလေ။အဲ့ဒီအချိန်လူတယောက်ကသူတို့ကိုအော်ခေါ်လိုက်ပြီးတော့လုံချုံတဲ့နေရာကိုခေါ်သွားပေးပါလေ။ ပိုလာတဲ့အဲ့ဒီလူကစုံထဲမှကြံနေခဲ့တဲ့ကျူတဲ့ project ရေဝန်ထမ်းအောင်ပဲဖြစ်ပါလေကျူတဲ့ project စံတမ်းမှုရဲ့အကျွင်းချန်တွေကိုလည်းပြပြီးတော့ကျူတဲ့ project ကစွန်ပြီးတွေကိုအချင်းချင်းတိုက်ခိုက်ခွင့်ပေးပြီးတော့စွန်ပြီးဖြစ်ပွားမှုကိုအဆုံးသတ်ဖို့အတွက်โจပန်ခဲ့တဲ့အကြောင်းသူကပြောပါလေအဲ့ဒီနောက်တိတ်ပံပြယာရှင်တွေကစွန်ပြီးတွေကိုအုပ်စုဖွဲ့ဖို့အတွက်အဖာစွန်ပြီးကိုဖန်တီးခဲ့ပါလေဒါပေမဲ့အဖာစွန်ပြီးဟာထိရှုတ်လို့မရတော့ဘဲနဲ့တိတ်ပံပြယာရှင်တွေကိုတိုက်ခိုက်ပါလေဒီအဖြစ်အပျက်ကိုပြောပြပြီးတဲ့နောက်ဝန်ထမ်းထောင်ကသူတို့ကိုဥပမလိုင်ခေါအထက်လမ်းပြပေးပါလေအဲ့ဒီအခါကိုတိတ်တဆိတ် လုံးကြိလိုက်တဲ့အခါမှာတော့အဲ့ဒီနေရာမှာစွန်ဘီစစ်တပ်ကိုဥဆောင်နေခဲ့တဲ့အဖာစွန်ဘီကိုတွေ့လိုက်ရပါတယ်။အဖွဲ့ကအောင်ဆောင်ကတရင်သမားနဲ့ကင်မရာမန်ကိုအရာအလုံးအားပေါ်ပြပြီးတော့ကျူးတဲ့ project ကိုအများသူငါစီထုတ်ဖော်နိုင်အောင်လောက်ခိုင်းလိုက်ပါတယ်။သူတို့ကအပေါ်ထပ်ကိုတက်သွားခဲ့ပြီးအရာအလုံးကိုရှင်းရှင်းလေးမြင်ရပါတယ်။အဲ့ဒီနောက်မြေပြင်ကထောင်နေရှိတဲ့စားလောက်နေခဲ့တဲ့စွန်ဘီတွေကိုတွေ့လိုက်ရပါတယ်။စွန်ဘီတကောင်ပေါ်လာခဲ့ပြီးတော့ကင်မရာမန်ကိုလမ်းဆွဲလိုက်ကမြေပေါ်လဲကျသွားခဲ့ရပါတယ်။အဲ့ဒီနောက်သူဟာစွန်ဘီတွေအစာခံလဲရပါတယ်။ ထောင်ပေါင်းများစွာသောစွန်ပီးဝဲကသူတို့ကိုမြင်သွားခဲ့ပြီးတော့သူတို့စီကိုစားတင်ဆူယုံလာခဲ့ကြပါလေသူတို့ကအဲ့ဒီနေရာကနေထွက်ပြေးခဲ့ကြပြီးတကားကိတ်ပေါက်တစ်ခုစီဦးတည်သွားလိုက်ကြပါလေအဲ့ဒီနေရာမှာစွန်ပီးဝဲက Junior Project Wonderhawk ကိုဖမ်းမိသွားခဲ့ပါလေသူပိတ်မိနေပြီဖြစ်တဲ့အတွက်အဖွဲ့ခေါဆောင်က Kyuna နဲ့ပဲသူ့ရဲ့ဒုက္ခဝေကိုအဆုံးသတ်ပေးလိုက်ရပါလေအခုစံတော့အဖွဲ့ခေါဆောင် Rope နဲ့ Channel Lead တို့ကပဲကြံရှိတော့ပါလေအဖွဲ့ခေါဆောင်ကစွန်ပီးဝဲအများကြီးကိုမြင်လိုက်ရပြီးသူတို့အသက်မရှင်နိုင်ဘူးလို့ယုံကြည်ခဲ့ကြပါလေ ဒါပဲမဲ့တရင်ထုတ်လွှင့်မှုဂ๊าสီကိုပြန်သွားနိုင်မယ်ဆိုတော့တို့အအနေနဲ့အသက်ရှင်နေတည်တယ်လို့တရင်ထောက်ကလည်းအကြံပေးပါရစ်။မကြခင်မှာပဲစွန်ပြီးပဲက K-pop ကိုဖျက်စည်းတော့မှဖြစ်လို့တို့အအနေနဲ့ရှေ့ဆက်သွားခဲ့ကြပါရစ်။ဆွေးမြည်နေခဲ့တဲ့စံတတ်မှုပစ္စည်းတွေရှိတဲ့တခွေခန်းဟောင်းကိုလည်းတွေ့ရပါရစ်။အဖွဲခေါင်းဆောင်ကတခွေခန်းတကားကိုပြေးလိုက်ပြီးတော့စွန်ပြီးကောင်ဟာပေါ်လာခဲ့ကအဖွဲခေါင်းဆောင်ကလည်းချက်ချင်းကိုပြစ်ပါရစ်။ဒါပဲမဲ့ရှင်ညာတန်ကအပြင်ဖက်မှာရှိတဲ့စွန်ပြီးဝေကိုအာယုံဆိုင်မိသွားစေခဲ့ပါရစ်။စွန်ပြီးဝေဝယ်မလာနိုင်အောင်တားဖို့အဖွဲခေါင်းဆောင်ကတကားကို깉ထားရပါရစ်။ဒါပဲမဲ့စွန်ပြီးအများ အဲ့တော့သူကိုလွမ်းမှုပြီးအကြိုက်ခံလဲရပါလိမ့် ကရုပ်နဲ့သတင်းထောက်တို့ကိုထွက်ပေါက်ရှာနိုင်ဖို့အတွက်အခွင့်အရေးပြီးခဲ့ပါလေသူတို့ကရှေ့ကိုဆက်သွားရင်းနေပဲကြွက်တားဝင်နဲ့စွန်ပီးတကောက်တွေ့လာရပါလေစွန်ပီးကရုပ်ကိုမြေပေါ်ပြစ်ချလိုက်ပြီးသတင်းထောက်ကသူ့ကိုကူညီဖို့အတွက်တနတ်နဲ့ပြစ်ခဲ့ပါလေအဲ့ဒီနောက်စွန်ပီးဟာစိတ်အနောက်အရှက်ဖြစ်အောင်လှုပ်တဲ့သတင်းထောက်ကိုကိုက်ပြပါလေပြီးတော့အဲ့ဒီစွန်ပီးကရုပ်ကိုလည်းဖမ်းပါလေကံကောင်းစွာနဲ့ပဲတူမကစွန်ပီးရဲ့ခေါင်းကိုအမြန်ပြစ်နိုင်ခဲ့ပြီးတော့ချက်ချင်းကိုအဆုံးသတ်ပြစ်ပါလေရုပ်ဟာမကြခင်မှာပဲထရက်ကအပေါ်တက်သွားခဲ့ပြီးတော့တူမကမရှင်ရဲ့တူးထည့်တော့အသက်ရှင်ကျန်ရစ်သူပဲဖြစ်ပါလေစွန် အဲဒီမှာနောက်ဆုံးမှဆင်တော့ဆုံအတားစီကိုဖျက်ချတော့တဲ့အချိန်တရင်ထွက်လို့ရင်းနေပေမဲ့ရုပ်ရှင်ကပြီးဆုံးသွားခဲ့ပါလေ။အဲ့ဒီနောက်မှာတော့နံပါတ်၄ယောဂါဖြစ်ပွားမှုမကြခင်ဖြစ်လာလိုက်မယ်လို့လည်းချိန်ရခဲ့ပါလေ။ရီကေရှိုးကိုကြည့်နေခဲ့တဲ့မင်းကလေးကစွန်ပြီးအဖြစ်ပြောင်းသွားပြီးတော့သူမကလည်း၉ဆက်ခံထားရတဲ့ဆိုတာသိလဲရပါလေ။အဆုံးမှဆင်တော့ရုပ်ရှင်ကအမ်ဆိုရာအစစ်အမှန်ဖြစ်တဲ့အချိန်ပြသပေးခဲ့ပြီးဒုတိယယောဂါဖြစ်ပွားမှုမလွဲမတွေးဖြစ်ပွားလာတာကြောင့်တန့်ရှင်းတဲ့ဌာနမှာနေဖို့အတွက်ရုပ်ကရွေးရှင်ခံရသူရဲ့အထက်ကတယောက်စွာကိုပြသပေးခဲ့ပါလေ။ ကျေစုပေးကြပြိတ္တာများအားလုံးကျေစုသူတင်းရှိပါခင်ဗျာ